မင်္ဂလာပါရှင်ရန်ကုန်ခေတ်တရဲ့မနက်ခင်းသတင်းတွေကိုစတင်တင်ဆက်ပေးပါမယ်ရှင် KNU တမဟာတင်နေမြန်မာအမှတ်တမိဖက်တော်လိုင်းတပ်ပေါင်းစုစတင်ဖွဲ့စည်းလိုက်ပြီးအကြမ်းဖက်စစ်ကောင်စီတပ်တွေကိုတိုက်ခိုက်သွားမယ်လို့ကြေညာပါတယ်စစ်ဘက်နဲ့ရက်ဖက်ဝန်ထမ်းတွေခုမကြမပါပဲနေကြောသွားလာတဲ့အတွက်ကြောင့် PDF တွေအဖမ်းခံရရင်တာဝန်မယူတဲ့အပြင်အရေးယူမယ်လို့အကြမ်းဖက်စစ်ကောင်စီကတတိပေးတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အမှန်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့ကရင်မျိုးသားစီယုံ KNU တပ်မဟာတင်နေမြေမှာအမှတ်တမိဖက်တော်လန်ရေးတပ်ပေါင်းစုကိုစတင်ဖွဲ့စည်းလိုက်ပြီးအကြမ်းဖက်စစ်ကောင်စီတပ်တွေကိုတိုက်ခိုက်သွားမယ်လို့အဲ့ဒီအဖွဲ့ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံစောစီမွန်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရတယ်။ကရင်မျိုးသားစီယုံ KNU ကော်တူလေးအုပ်ချုပ်နေမြေတပ်မဟာတင်တထုံခရိုင်တွင်အကြမ်းဖက်စစ်အာဏာရှင်ကိုတော်လန်နေရဲ့ကာကွယ်ရေးအဖွဲ့25အဖွဲ့ပေါင်းစည်းပြီး KNU တထုံခရိုင်တမဟာတမိဖက်တော်လန်ရေးတပ်ပေါင်းစုဖြစ်အော်တိုဘာလအတွင်းမှာဖွဲ့စည်းခဲ့တာလည်းဖြစ်ပါတယ်။မိဖက်တော်လန်ရေးတပ်ပေါင်းစုဟာ KNU တမဟာတနေမြေတွင် PDF တွေပောက်ကဖတွေပျောက်ကြားအဖွဲ့တွေပေါင်းစည်းကဖွဲ့စည်းလိုက်တာဖြစ်ပြီးတခုတည်းသောကုကဲမှုစုပေါင်းဥဆောင်မှုနဲ့အကြမ်းဖက်စစ်ကောင်စီကိုညင်ညွတ်စွာတော်လန်သွားမယ်လို့မိဖက်ရေးရကြီးကြပ်ကုကဲမှုကော်မတီ KNU တထုံခရိုင်တမဟာတစ်ကအော်တိုဘာလ3ရက်နေ့မှာထုတ်ပြန်ထားပါတယ်။များမကြာမီမိဖက်တော်လန်ရေးတပ်ပေါင်းစုရဲ့တရင်တွေကိုလည်းထပ်မံတိုးချဲ့ဖွဲ့စည်းဖို့လည်းရှိနေတယ်လို့သိရပါတယ်ရှင်။မွန်ပြည်နယ်ရဲ့သတင်းတစ်ပုဒ်ကိုကြည့်အောင်ပါ။မွန်ပြည်နယ်စိုက်ထုံမြို့နယ်လက်စစ်မီတာရုံးကလက်ထောက်အင်ဂျင်နီယာအေအီရှမ်းလေးခမိုင်းအောင်နေထွန်ပြစ်ခတ်ခံရပြီးတေသွားတယ်လို့စိုက်ထုံ information team ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါဗါဒနိုဝင်ဘာလ29ရက်နေ့ညနေ 9:00 အချိန်မှာလက်ထောက်အင်ဂျင်နီယာရှမ်းလေးဟာဆိုင်ကယ်မောင်းနေလာစဉ်မှာဂန်ကောရုံးတောက်အရောက်အမည်မသိတနတ်သမားတွေကပြစ်ခတ်တိုက်ခတ်ခဲ့တဲ့အတွက်ကြောင့်ရင်ဘတ်ကြည်ထိမှန်တေဆုံးသွားခဲ့တာလည်းဖြစ်ပါတယ်တေဆုံးသွားတဲ့လက်ထောက်အင်ဂျင်နီယာရှမ်းလေးဟာကျေးရွာတွေကိုလက်စစ်မီးလင်းကျင်ရင်လက်စစ်ဌာနကိုပတ်စံအမြောက်များပေးရမယ်လို့တောင်းရန်နေသူတဦးလည်းဖြစ်နေပါတယ်ကျေးရွာတွေကို380ကနေ3600အထိလက်စစ်မီတာခါကိုသွင်းစေပြီးမှသာလက်စစ်မီးကိုပြန်လွတ်ပေးသူလည်းဖြစ်ပြီးတင်စရမြို့နယ်မှာကျပ်သိန်း3000အထိပေးသွင်းမှသာလက်စစ်မီးပြန်လွတ်ပေးခဲ့သူလည်းဖြစ်တယ်လို့သိရပါတယ်ရှင်တင်းလိုက်တန်းတတိယဘုတ်ကိုတင်ဆက်ပေးကြပါရစေ။တင်းလိုက်တန်းတရချောင်းမြို့နယ်ဝဲရည်ကျေးရွာအနီးမှာဘုံမူးဝင်းထင်းနယ်အလောင်းလာကောက်တဲ့စစ်ကားနှစ်စီးမိုင်းဆွဲတိုက်ခတ်ခံရတယ်လို့သိရပါရစေ။ဘုံမူးဝင်းထင်းနယ်ဟာနိုဝင်ဘာလ26ရက်နေ့ကပလောကနေထဝယ်ဘက်ကိုလာစဉ်မှာကက်ဆယ်ဒိုဖက်ဒရယ်စစ်ကြောင်းရဲ့ဖမ်းဆီးတာခံရတာဖြစ်ပြီးတေသွားခဲ့တာလည်းဖြစ်ပါရစေ။အဲ့ဒီတည်ဆုံးခဲ့တဲ့ဘုံမူးဝင်းထင်းနယ်အလောင်းကိုနိုဝင်ဘာလ29ရက်နေ့မွန်းလွဲ2နာရီအချိန်လောက်ကကောက်ယူခဲ့တာဖြစ်ပြီးတရချောင်းဘက်ကိုတက်သွားစဉ်မှာဝဲရည်ရွာနီးစစ်ကားနှစ်စီးကိုအမည်မသိအဖွဲ့အစည်းတစ်ခုကဂျားဖြတ်မိုင်းဆွဲတက်ခတ်ခဲ့တာလည်းဖြစ်ပါတယ်ရှင်ဒီတစ်ခါမှာတော့အကြမ်းဖက်စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့စစ်ဘက်နဲ့အရက်ဖက်ဝန်ထမ်းတွေအနေနဲ့ခွင့်ပြုချက်မပါဘဲလက်ကျော်သွားလာတဲ့အတွက်ကြောင့် PDF တွေအဖမ်းခံရရင်တာဝန်မယူတဲ့အပြင်အရေးယူမယ်လို့လည်းအကြမ်းဖက်စစ်ကောင်စီကရုံးတွင်းအမိန့်ကိုထုတ်ပြန်သတိပေးထားတယ်လို့စုံစမ်းသိရှိရပါတယ်။ပထမမူလအမိန့်ဖြစ်အော်တိုဘာလ23ရက်နေ့မှာဝန်ထမ်းတွေခီးမသွားဖို့နဲ့ခီးသွားမယ်ဆိုရင်လိုက်နာရမယ့်အချက်တွေကိုထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီထုတ်ပြန်မှုထဲမှာဝန်ထမ်းတွေအားလုံးတာဝန်နဲ့မဖြစ်မနေခီးသွားရမယ်ဆိုရင်ယူနီဖောင်းနဲ့တရားဝင်သွားတဲ့ခီးတွေမှာစစ်တပ်ရဲအဆောင်အရှောက်တွေကိုမဖြစ်မနေတောင်းခံပြီးမှသာခီးသွွားလာရမှာဖြစ်တယ်လို့ဆိုထားပါတယ်လူမှုရေးကိစ္စရပ်တွေကြောင့်မဖြစ်မနေခီးသွွားရမယ့်ခီးတွေမှာလည်းပြင်ပအဝတ်အစားဝတ်ဆင်ဖို့ဝန်ထမ်းကတ်တွေနဲ့ဝန်ထမ်းဖြစ်ကြောင်းသိရှိနိုင်တဲ့အထောက်အထားတွေမယူဆောင်ဖို့ကိုညွှန်ကြားခဲ့ပါတယ်အခုကအကြမ်းဖက်စစ်ကောင်စီရဲ့ညွှန်ကြားချက်ကိုလိုက်နာခြင်းမရှိဘဲခီးသွွားလာမှုကြောင့်စစ်ဘက်နဲ့အရက်ဖက်ဝန်ထမ်းတွေအဖမ်းခံလိုက်ရတာနဲ့အသက်ခံလိုက်ရတွေရှိလာတဲ့အပြင်ကယ်ဆယ်ရေးအကူအညီတောင်းခံမှုတွေလည်းရှိလာတယ်လို့သိရပါတယ်အလားတူစစ်ဘက်နဲ့အရက်ဖက်ဝန်ထမ်းတွေအရာရှိတွေအနေနဲ့ရင်မောင်းလိုင်စင်တွေမှာဝန်ကြီးဌာနဆိုင်ရာယာရုတွေဖော်ပြထားမှုကိုဖျောက်ပယ်ပြီးအရက်အသားဖြစ်ပြန်လဲပြောင်းလဲဖော်ပြဖို့ကိုလည်းအကြမ်းဖက်စစ်ကောင်စီကညွှန်ကြားထားတယ်လို့သိရပါတယ်ရှင်နိုင်ငံတကာသတင်းပတ်ကိုလည်းကြည့်ရအောင်ပါတရုတ်နိုင်ငံမှာ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
Twitter နဲ့ Telegram လို့ လူမှုကွန်ရက်တွေ အသုံးပြုတာရှိမရှိ စစ်ဆေးနေတယ်လို့သိရပါတယ် ပိတ်ပင်ထားတဲ့ လူမှုကွန်ရက်နဲ့ VPN တွေ အသုံးပြုတာ စစ်ဆေးတွေ့ရှိတယ်ဆိုရင် သုံးဆွဲသူတွေ ကိုယ်ရေးအချက်လက်တွေကို ရယူကာ တရုတ်ရဲတွေကချက်ချင်းဖြတ်ခိုင်းပြီး သတိပေးမှုတွေ လုံဆောင်တယ်လို့လည်းသိရပါတယ် တရုတ်ပြည်သူတွေဟာ တရုတ်အစိုးရရဲ့တင်းကျပ်တဲ့ COVID မူဝါဒတွေကို စန့်ကျင်ကန့်ကွက်နေကြပြီး တရုတ်ပြည်သူ 10ဦးဟာ COVID ကြောင့် lockdown မိနေချိန်မှာ မီးလောင်သေဆုံးသွားခဲ့တယ်လို့သိရပါတယ် တရုတ်ပြည်သူ 10ဦးသေဆုံးပြီးတဲ့နောက်မှာတော့ နိုင်ငံတော်မှာ တရုတ်အစိုးရစန့်ကျင်ရေးလူမှုဆန္ဒပြမှုတွေဖြစ်ပေါ်လာခဲ့တာလည်းဖြစ်ပါတယ် တရုတ်ပြည်သူတွေဟာ တင်းကျပ်တဲ့ COVID zero မူဝါဒကိုဖော်ဆောင်သူ တရုတ်သမ္မတရှီကျင်းဖင်နှုတ်ထွက်ရေးအတွက် ကြွေးကြော်ခဲ့တာလည်းဖြစ်ပါတယ်ရှင် ဟုတ်ကဲ့ပါရှင် ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးတာပါ ကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ကျမညပါ